ဆက်မှုလုပ်ငန်းတွေကြောင့်ဖြစ်လာတဲ့လေထုညဉ့်ဉျဉ်မှုကြောင့်ကဘာတဝမ်းနှစ်စဉ်သေဆုံးသူသုံးသန်းခွဲနေပါရှိပါတယ် Nature Journal မှာဖော်ပြထားတဲ့လေ့လာချက်တစ်ခုအရကတော့နိုင်ငံတကာကုန်သွယ်ရေးမှာကုန်ပစ္စည်းတင်ပို့ရောင်းချတဲ့နိုင်ငံတွေဟာလက်ခံဝယ်ယူတဲ့နိုင်ငံတွေထက်ပိုပြီးသဘာဝပတ်ဝန်းကျင်ညဉ့်ဉျဉ်မှုတန်ကိုခံကြရတယ်လို့ဆိုပါတယ် American ပြည်ထောင်စုနဲ့အနောက်ဥရောပနိုင်ငံတွေမှာဝယ်လိုအားတက်လာတာကြောင့်တရုတ်နိုင်ငံလိုကုန်ပစ္စည်းထုတ်လုပ်တင်ပို့တဲ့နိုင်ငံတွေမှာလူမှုကျန်းမာရေးပိုပြီးထိခိုက်လာနေတယ်လို့လေ့လာသူတွေကပြောပါတယ် Mike O'Sullivan ပေးပို့ထားတဲ့သတင်းကို Mark Kim Chutwe ကပြောပြမှာပါရှင်နိုင်ငံကကုန်သွယ်မှုတွေဥပမာအမေရိကန်ကကလင်းငယ်တွေအတွက်ကစားစရာရုပ်တွေထုတ်လုပ်တင်ပို့မှုကနေလေထုညဉ့်ဉျဉ်မှုကိုဖြစ်စေတယ်လို့ကမ္ဘာမြေစနစ်အကြောင်းလေ့လာတဲ့သိပ္ပံပညာရှင် Steve Davis ကပြောပါတယ်။ Usually those things are made in another part of the world. ဒီလိုပစ္စည်းတွေကိုအများသောအားဖြင့်ကမ္ဘာတခြားနေရာတွေမှာလုပ်ပါတယ်။အများအားဖြင့်တရုတ်မှာပါ။ဆိုတော့ကတရုတ်မှာလုပ်တဲ့ကုန်ပစ္စည်းတွေကိုဝယ်တယ်ဆိုတာကဒါတွေကိုထုတ်လုပ်တဲ့စည်ယုံတွေကထွက်တဲ့လေထုကိုပါနိုင်ငံရခြားကိုရွှေ့ပစ်လိုက်တာပါ။ကမ္ဘာတဝက်ပို့ကုန်ပစ္စည်းတွေနဲ့ဝန်ဆောင်မှုလုပ်ငန်းတွေကြောင့်ဖြစ်လာတဲ့လေထုညဉ့်ဉျဉ်မှုကြောင့်သေဆုံးသူဟာဒီကိစ္စလေ့လာမှုတွေစတင်လှုပ်ဆောင်ခဲ့တဲ့2008ခုနှစ်အတွင်း9,500ကျော်ရှိခဲ့ပါတယ်။တရုတ်နိုင်ငံအရှေ့ပိုင်းမှာလေထုညဉ့်ဉျဉ်တဲ့အခြေအနေဟာဆိုရင်အိန္ဒိချင်းဂျပန်နဲ့တောင်ကိုရီးယားကျွန်းဆွယ်တွေအထိရောက်ပြီးတော့အရွယ်မတိုင်းသေဆုံးသူထောင်ပေါင်းများစွာရှိပါတယ်။မြောက်အမေရိကအနောက်ချမ်းမှာဆိုရင်လေလေထုတွေညဉ့်ဉျဉ်စေတဲ့အမှုန်အဝါတွေဆက်ပြီးတော့ရှိနေသေးပါဒါပေမဲ့လည်းအမေရိကန်ပြည်ထောင်စုဥရောပနိုင်ငံတွေနဲ့တရုတ်နိုင်ငံအကြားကုန်သွယ်မှုတွေကြောင့်ဖြစ်လာတဲ့လူမှုတွေကအမုံမွားတွေကြောင့်2008ခုနှစ်အတွင်းတရုတ်နိုင်ငံမှာအရွယ်မတိုင်ခင်သေဆုံးရသူ13,000နီးပါးရှိပါတယ်။အခုတော့တရုတ်ဟာလည်းကုန်ပစ္စည်းတွေကိုဝယ်ယူတဲ့နိုင်ငံတစ်ခုဖြစ်လာပြီးသူ့နိုင်ငံအတွင်းကုန်ထုတ်လုပ်ငန်းတွေကိုပြောင်းရွှေ့လာပါတယ်။ဒါပေမဲ့အကျိုးဆက်ကတော့ပထမဖြစ်စဉ်လို့အတူတူပါပဲလို့ Davis ကပြောပါတယ်။ Some of that is now being outsourced by China into other up and coming industrialized Cambodia Vietnam နဲ့အိန္ဒိယစတဲ့ဆက်မှုဖွံ့ဖြိုးလာတဲ့နိုင်ငံတွေကိုတရုတ်ကလုပ်ငန်းတချို့ရွှေ့ပြောင်းလုပ်ကိုင်လာတာဖြစ်ပါတယ်။အဲ့ဒီနိုင်ငံတွေအနေနဲ့ကျန်းမာရေးထိခိုက်ခံရမယ့်အခြေအနေပါ။လေထုညဉ့်ဉျဉ်မှုဟာတရုတ်နိုင်ငံရဲ့ဆက်မှုမျိုးကြီးတွေအဓိကကြုံရတဲ့ပြဿနာဖြစ်ပြီးတရုတ်နိုင်ငံအနေနဲ့သူ့ရဲ့လေထုကိုတန့်စင်အောင်ထားနိုင်မှုစူးစမ်းနေရတာပါ။အမေရိကန်ပြည်ထောင်စုမှာတော့လေထုညဉ့်ဉျဉ်မှုလျှော့ချဖို့စူးစမ်းနေတာကိုသမ္မတဒေါ်နယ်ထရန့်ကအားနည်းအောင်လုပ်တဲ့အပေါ်မှာသဘာဝပတ်ဝန်းကျင်အရေးဆောင်ရွက်သူတွေကဝေဖန်ကြပါတယ်။သမ္မတဥဝမ်ဘာခေကလေထုသန့်စီရေးအတွက်ချမှတ်လှုပ်ဆောင်ခဲ့တဲ့စီးပင်းစည်းကမ်းတွေကိုသမ္မတထရမ့်ကပြောင်းလဲဖို့လှုပ်ဆောင်ခဲ့ပါတယ်။အရင်သမ္မတခေလှုပ်ဆောင်ချက်တွေဟာအထောက်အကူမဲမဲရရမရှိဘဲအမေရိကန်တွေသာလုံလမဲ့ဖြစ်စေခဲ့တယ်လို့သမ္မတထရမ့်ကပြောပါတယ်။ဒီပေါ်မှာသိပ္ပံပညာရှင်တွေကတော့စိုးရိမ်နေကြတာပါ။ကုန်ထုတ်လုပ်ငန်းတွေနဲ့ကမ္ဘာတဝန်းကုန်သွယ်မှုတွေကြောင့်ဖြစ်လာတဲ့သဘာဝပတ်ဝန်းကျင်ညဉ့်ဉန်းမှုတွေကိုဒီကမ္ဘာလုံးကဝိုင်းဝန်းတုံ့ပြန်ကြရလိမ့်မယ်လို့သုတေသနစာရန်ရေးသားသူတွေကပြောပါတယ်။ There is a concern thatin sort of pursuit of economic gains CYA အကျိုးအမြတ်ရဖို့အတွက်သဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးခံတာမျိုးဖြစ်လာမှာစိုးရိမ်ရပါတယ်ဒီလိုလုပ်တဲ့နိုင်ငံဆိုပြီးတရုတ်ကိုအချိန်တော်ကြာလက်ညှိုးထိုးဝေဖန်လာခဲ့တာအခုတော့ကိုယ့်ပဲပြန်လည်လာမယ့်အခြေအနေပါကုန်ထုတ်လုပ်ငန်းတွေနဲ့ကမ္ဘာတဝန်းကုန်သွယ်မှုတွေကြောင့်ဖြစ်လာတဲ့သဘာဝပတ်ဝန်းကျင်ညဉ့်ဉန်းမှုတွေကိုဒီကမ္ဘာလုံးကဝိုင်းဝန်းတုံ့ပြန်ကြရလိမ့်မယ်လို့သုတေသနစာရန်ရေးသားခဲ့ကြသူတွေကပြောပါတယ်တန့်ရှင်းတဲ့လေထုထားရှိနိုင်ပြီးတော့တစ်ချိန်တည်းမှာလည်းဖွံ့ဖြိုးတိုးတက်မှုတွေကိုပေါ်ဆောင်နိုင်အောင်ထင်းကြီးလှုပ်ဆောင်သွားနိုင်ဖို့လိုအပ်တယ်လို့လည်းသူတို့ကသတိပေးပြောဆိုကြပါရဲ့ရှင်